တဖြည်းဖြည်းနဲ့တရွေ့ရွေ့နဲ့တက်လာလိုက်တာစကျင့်တော့ကနန်းကျိုးတောင်တက်တယ်လို့ကာယကာယနဲ့ငွေတော့တုတ်ဆွဲတာတို့တချောင်းပဲဆွဲတယ်သူ့ဘက်ပါလေကိုယ့်ဘက်ပါလေအဲ့လိုဖြစ်အခုတော့ကိုယ့်ဘက်ကပါလားဘာတယ်ပြန်ကြားတယ်ပြန်အခုဘာတယ်ပြန်ဖြစ်သွားပြီသဘောတဘာဝမသိသေးတာရဲ့အတွေ့အကြုံမရှိသေးတာရဲ့အတွေ့အကြုံမရှိဘူးသဘောတဘာဝကိုမသိတော့စိုးရင်မှုတွေကြောင်းလန့်မှုတွေအရာဒီကဦးစီးနေဦးစီးနေတော့ကမ္မထာအာယုံကိုစိတ်ကခိုင်ခိုင်ခန့်ခန့်မရောက်အဲ့ဒီကြောင့်ပထမပိုင်းမှာဒီလိုပဲရှိတတ်တယ်ဆိုတော့ကိုယ်သာသနာပြုတဲ့အခါလဲဒီသဘောတွေသိရမိမိအစရဲ့အလဲရဲ့အဲ့လိုဘယ်ချိန်ဘယ်ချိန်ကနေဘယ်ချိန်ဘယ်လိုပြောင်းလာပရမပိုင်းရဲ့ဒီမှာစိတ်ကဘယ်လိုဖြစ်တတ်တယ်ကိုယ်သာသနာပြုတဲ့အခါလဲယောဂီကဒီလိုပဲဖြစ်မှာပဲအဲ့လိုဖြစ်လာတော့စိတ်ပြောင်းသွားအောင်ညွှန်ကြားဖို့ကြံမှတ်ဖို့ဘယ်လိုလုပ်ပြရလဲတော့ခါလေးနဲ့ဆန့်တင်ရုပ်လေးညှင့်ထားရင်ငကိုတုံးကတော့ဓလိကကြိတ်မိညှစ်ချိုးပြီးတော့အတင်းယုံမဲ့စိတ်တွေရှိတာပေါ့အဲ့ဒါကိုပဲပြင်ပေးတာပါပဲဆိုလိုတာကတော့အရှိတူညှိပါအနည်းမြန်ညှိပါပျော့ပြင်းမှီးပါစိတ်နဲ့ရုပ်ကမညှစ်ချုံနဲ့ရင်ထိုးပြီးမရှုံနဲ့ဆိုလိုရင်ဒါပဲခိုင်းတာဒါလေးပဲခိုင်းတယ်ဒါမှမဘာတွေပူပါလာလဲဆိုတော့အဲ့ဒီခိုင်းတဲ့အတိုင်းကိုမလုံနိုင်သေးတဲ့ပထမသဘာအတွေ့အကြုံမရသေးတဲ့အချိန်မှာဆရာညွန်ကြားတာလုပ်ဖို့တဲ့ကိုထင်ရကိုလုပ်ချင်တဲ့စိတ်ကလေးကလည်းပါသေးဆရာကိုတော်လန်တာတော့မဟုတ်ဘူးကြောက်စိတ်ကြီးငကိုယ်တော့အယူအသည့်ကြီးပေါင်းကြီးကနာတာခြေတော်ကြီးကနာတာဒါကြီးကိုတော့တက်တာကျင်တာဒါကြီးတော့ကိုစိတ်အကျဉ်းကျဖြစ်နေလို့မကျေနပ်နေတာဒါတွေလုံးခွင်းတာကိုယ်သန္ဓနာပြုရင်လည်းအစအကျဉ်းနဲ့ယောဂီကဒီလိုပဲရှိနေမှာပဲအဲ့ဒါကိုပဲတဖြည်းဖြည်းတဖြည်းဖြည်းတော့အရှူဆိုင်မှားနေတာပြင်ပေးရဝိညာဉ်တက်လာတော့အရှူတွေဘယုတ်တုကပြုစားပြင်းတော့နေဖြစ်လာတယ်အဲ့ဒါကိုပဲကြက်မှတ်ပေးရတပြုတ်ဒီသားရဲ့အာသာချက်ကလမ်းကြောင်းပီးမှုရဲ့ရှူတဲ့အခါမှာလဲတွဲခေါ်ညွန်ကြားကြက်မှတ်မှုရဲ့တရားတော်ဥပဒကတွေရလဲအနိကကြက်မှတ်ပီးမှုရဲ့ကြောင့်အဒီစိတ်ကဘဲမှပြီးလို့မရတော့ကားလမ်းဘလောက်ပဲကြံကြံဒရိုက်ဘာဟာစီရတိုင်းကိုနိုင်နှင်းအောင်ထိန်းနိုင်ဒီကားသွားကြံတော့လို့မရဒရိုက်ဘာလိုရပဲသွားအခုလည်းဒီလိုပဲတပြိတို့ဘက်ကနေပြီးတော့ကြက်မှတ်ပြီးတာအကယ်၍ကိုယ့်ဘောက်ကိုယ်သာကျင့်ပါလို့ဘယ်ရအာတော်ပါပြီကွာနားတယ်ကွာနဲ့ကိုယ့်ဘောက်ကိုကျင့်နေတယ်ကိုယ့်ဘောက်ကိုပဲကိုတက်တယ်လို့ကိုလို့တယ်ပြီးတော့နာတော့မခနိုင်တော့ပါပြီကွာနာတာပဲဖတ်တယ်နေပြီကိုယ့်အကူဖြစ်မှာဒီလောက်တပြုံနာကြီးဒီလောက်ပါလာဖို့ဒီရဲနဲ့ပါလာဖို့ဆိုတာအခုလို့ဝိုင်းကြက်မှတ်တော့တရားဓမ္မတွေလည်းအမှန်တန်ကြီးဖို့ကောင်းပါလေအလုပ်တွေကနေပြည့်ပြီးတော့ဒီကရှင်းမဲ့သာသနာပြုမဲ့ပုံကူတွေကိုအားပေးဖို့ဆောက်ရှောက်ဖို့လူလဲလူနာမှုလုပ်တယ်ဆောက်ရှောက်မှုလည်းလုပ်တယ်တရားပြတော့တယ်ဝင်ပြီးကုညီသေးတယ်ဆိုသူတို့ဘက်ကဂိတ်ဆုံးနေကိုဘကပဲကျန်တော့ဒါဘရုအတွက်လဲဆိုသာသနာတော်အတွက်အရှင်မြတ်တို့အတွက်အဲတော့အရှင်မြတ်တို့တပည့်တို့ကျင့်တဲ့ကျင့်စဉ်သဘောတရားကိုမြတ်စွာဘုရားရှင်ဟောရတဲ့အာတိသမတုတ်တန်နဲ့ညှိပြီးတော့အံကိုက်ကြည့်ကြအာတိသမတုတ်တန်ရဲ့အကြံဉာဏ်ကတော့ထောင်ကျနေတဲ့အပြစ်ကျွလွန်တဲ့ပုဂ္ဂိုလ်မဟာရဇာစောဘွားတွေရဲ့တတားရီကဖမ်းပြီးတော့ဇောဘာထံအနံဇောဘာကနေပြီးတော့ဒီကောင်းသတ်တော့အလကားပဲအဲ့တော့တို့မွေးထားတဲ့အစိတ်ပြင်းတဲ့ငူကြီးလေးကောင်ရှိတယ်အဲ့ဒီလေးကောင်ကိုဆောက်ရှောက်ရနေစဉ်ရေချိုးပေးရမယ်သိပ်ပေးရမယ်အစာကျွေးပေးရအဲ့ဒီအလုပ်ကိုဒါခန့်လိုက်အဲ့ဒါနဲ့သူ့ကိုထောင်ထဲခေါ်သွားပြီးမွေးလေးကောင်ဆော့ရှော့ကိုထဲရတော့မွေရီယာသူ့ကိုပတ်တာမွေရီယာသူ့ကိုပတ်ပြီးတော့အမောက်တွေနဲ့အယောင်တွေတလက်လက်နဲ့ဆိုတော့သူကလည်းအဲ့မွေရီနဲ့ပျော်ပါနေတယ်ကျေနပ်နေတယ်တဲ့အဲ့ဒီမှာတနေ့ကျတော့အဲ့လိုနဲ့အစာကျွေးလေးသိပ်ပေးလေးရေချိုးပေးလေးနေ့စဉ်လုပ်ရင်းကနေပြီးတော့အသက်ရှိစီလူမသေးလူတဲ့မိကောင်းခွေကောင်းကပညာရှိရနေပြီးတော့မောင်ရင်
မင်းခန္ဓာကိုယ်မှာပတ်နေတဲ့မိုးကြီးလေးကောင်ဟာအစိတ်တော်တော်ပြင်းနေအကြောင်းမသိလို့ပေါက်တာမယ်ဆိုလို့ရှိရင်တကောင်သုံးမွေရတခါတည်းတောင်းတောင်းကြီးဖြစ်သွားလိမ့်မယ်တောင်းပြီးသေးရောတဲ့တကောင်သုံးမွေရကြိုက်လိုက်မယ်ဆိုလို့ရှိရင်တမုတ်ချင်းဆိုသလိုပဲပြင်းနေသည့်ပုတ်ကြီးလိုပေါက်ကွာသွားလိမ့်မယ်တကောင်သုံးမွေရကြိုက်တတ်မယ်ဆိုရင်မိလောင်ပြီးတော့မိသေးတုံးကြီးလိုဖြစ်ပြီးတော့သေလိမ့်မယ်တကောင်သုံးမွေရကြိုက်လိုက်မယ်ဆိုရင်အပိုင်းပိုင်းပြတ်တယ်လို့အစိတ်တွေတက်လိမ့်မယ်မင်းမကနာကူမှာပတ်ထားတဲ့အဲ့မွေလေးကောင်ကအဲ့တော့ပြင်းထန်တဲ့အစိတ်တွေရှိတယ်တဲ့အဲ့တော့ကျွန်တော်ဘာလုပ်ရမလဲမောင်ရင်းနဲ့မင်းဒီမွေတွေအိတ်တဲ့ခါအသာခွာချပြီးတော့လွတ်မဲ့ထင်တဲ့လမ်းနောက်လှဲ့မကြည့်စရန်ဖနှောက်နဲ့တင်မတသားတဲ့ကြောက်အောင်ပြီးပြီးတော့အဲ့လိုပြီးတော့သူကရှိရပြင်းနောက်ကမွေလေးကောင်လိုက်အဲ့လိုလိုက်ပြင်းလိုက်ပြင်းနဲ့မောင်ရင်းနဲ့မနာနေတဲ့လွတ်တဲ့ထီအောင်မဲတအားကုန်ပြီးပြီတော့တဲ့အဲ့လိုပြေးတဲ့ခါကျတော့မွေလေးကောင်မလိုက်နိုင်တော့ဘူးတဲ့မွေလေးကောင်လွတ်တဲ့နေရာလေးရောက်တော့သူကအပန်းဖြီတော့အသက်ရှည်သေးလို့မသေးလို့တဲ့မိကောင်ကနေမောင်ရင်မင်းနားမနေနဲ့အုံးနဲ့မင်းကိုနောက်ထပ်တတ်ဖို့အတွက်မင်းချင်းငါးယောက်ဓာထံပြီးလိုက်လာကြပြီမင်းပြေးပြီတော့တဲ့သူတို့ကိုလှဲ့မကြည့်နဲ့တဲ့လွတ်မဲ့ထင်တဲ့လမ်းကိုရှိဆက်ပြီးတော့တအားကုန်ပြီးပြီတော့မင်းကြီးငါးယောက်ကလိုက်သူဝပြေးလောကလိုက်တရားပြေးနောက်တော့မင်းကြီးငါးယောက်ကမလိုက်နိုင်တော့ဘူးမလိုက်နိုင်တဲ့အချိန်မှာသူကနားတယ်နားတဲ့အခါကျတော့အသက်ရှိသေးလို့မသိလို့တဲ့မိကောင်းကနေမောင်ရင်မင်းမနားနဲ့ဟုတ်ဒါနဲ့မပြီးသေးဘူးတဲ့မင်းကအနုနည်းနဲ့တတ်ဖို့နောက်ကလူယုံလူသက်တမလိုက်လာပြီတဲ့မင်းပြေးပြီတော့တဲ့အဲ့လိုနဲ့လူယုံလူသားသမားလိုက်သွားပြေးနောက်လည်းမကြည့်နဲ့တအားကုန်ပြေးပြေးနေရမယ်အဲ့လိုပြေးနေလူယုံလူသားသမားလည်းလိုက်လို့မမီတော့နားတဲ့အခါကျတော့ရွာကြီး6ရွာအိမ်ကြီး6လုံးရောက်သွားတယ်အဲ့လိုရောက်တဲ့အခါမှာသူကနားတော့အဲ့ဒီမှာလိုက်ပြီးတော့စားစရာတောက်စရာလိုက်ရှာတယ်ဘာမှမတွေ့ဘူးအဲ့ဒါနဲ့အသက်ရှည်သေးလို့မသေးလို့တဲ့မိကောင်းကငောင်းရင်းနဲ့မင်းဒီမှာဒီရွာ6ရွာမှာမင်းမနေနဲ့တဲ့ဒါကဓမြကြီးတွေကတယောက်တယောက်ကတရွာတရွာကိုလာပြီးတော့တိုက်တယ်တဲ့ဓမြဘေးကလည်းမလွတ်ဘူးဒီမှာနေတော့လည်းအချင်းကြီးပဲတဲ့မင်းလွတ်အောင်ပြေးတဲ့ဓမြ6ကိုလိုက်လိုက်ပြီအဲ့ဒါနဲ့သူကလွတ်အောင်ပြေးပြီးတော့မြစ်ကမ်းမှလည်းရောက်ပေါ်ကိုယ်ပဲပြေးစရာလမ်းမရှိတော့သူကနားအဲ့တော့မှအသက်ရှည်သေးလို့မသေးလို့တဲ့မိကောင်းကမောင်းရင်မင်းဒီဘက်ကန်းကအချင်းမွေရန်သူတွေလိုက်လာနိုင်တယ်တဲ့ဘေးမကင်းဘူးတဲ့မင်းဟိုဘက်ကန်းကိုပြေးပြီးတော့တဲ့အာကျွန်တော်ဗျာလှေမရှိဖောင်မရှိနေဘယ်လိုလုပ်ပြရပါမလဲရပါတယ်ကွာတဲ့မင်းတစ်ကိုင်းတစ်ရွက်တစ်ခက်တီကိုငွေတွေနဲ့တုတ်ပြီးဖောင်ဖွဲ့ရတာပဲတဲ့ဟာဖောင်ဖွဲ့တော့ရတယ်ရတာပေါ့ဗျာဒါပဲနဲ့လှော်စရာတက်လည်းမရှိဘူးတဲ့ရပါတယ်ကွာတဲ့မင်းဖောင်စည်းပြီးတော့အဲ့ဒီမှာအရာမောက်လိုက်ပေါ့မင်းမှာလက်နှစ်ဖက်လည်းရှိတယ်ခြေနှစ်ဖက်လည်းရှိတယ်အဲ့ဒီလေးခုတော့နော်အထောက်ပံ့နေမင်းဟိုဘက်ကိုကူးခတ်ပြီးတော့တဲ့အဲ့ဒါနဲ့ဖောင်ပွဲဖောင်ပွဲပြီးတော့ခြေနှစ်ဖက်လက်နှစ်ဖက်နဲ့ရက်ပြီးတော့လှော်တယ်မောင်းရင်တအားကုန်လောဒီဘက်ကန်းကိုပြန်မလှည့်လာလိမ့်နဲ့ရန်သူတွေရှိတယ်အဲ့တော့မြည့်ရဲ့လေးပုံတစ်ပုံရောက်သွားတယ်မောင်းရင်မလျှော့နိုင်ဘူးမရောက်သေးဘူးတဲ့အဲ့လိုနဲ့ဆက်လော်လိုက်တာတအားကုန်လှော်ရတာကြာလေးအပင်မန်းလေးပဲမြည့်ရဲ့လေးပုံနှစ်ပုံအလဲကောင်းရောက်သွားတယ်မောင်ရင်မလျှော့နိုင်ဘူးလေဟိုဘက်ကရောက်လာမင်းလှော်တဲ့အဲ့လိုလော်တဲ့အခါမှာမြည့်ရဲ့လေးပုံသုံးပုံရောက်သွားတယ်အဲ့ဒီကြတော့လက်တရပန်းနွမ်းမောင်ရင်နဲ့မလျှော့နိုင်တယ်ဟိုဘက်ကရောက်လာမင်းလော်ခတ်ပြီးတော့တဲ့အဲ့လိုလော်ခိုက်တော့ဟိုဘက်ကရောက်သွားတယ်ဟိုဘက်ကရောက်သွားတော့မင်းဒီဘက်ကန်းကတော့ရန်သူလွတ်ပြီတဲ့မင်းစည်းကြတဲ့ဖောင်ကြီးကမင်းအတွက်အသုံးမကျတာတဲ့ကြောင့်ပြစ်ထားခဲ့ပြီးတော့မင်းသွားပြီတော့အဲတုတ်တန်နဲ့အာသီဝီသောမမတုတ်တန်အစိတ်ကိုဥပမာပြပြီးတော့တရားကျင့်တဲ့ယောဂီတွေကိုကျင့်စဉ်လမ်းကြောင်းကိုတုတ်တန်အားဖြင့်တဏီဟောပြထားခြင်းဖြစ်ပါတယ်
အဲ့ဒီမှာထောင်ကြသားဆိုတာတရားကျင့်မဲ့ယောဂီရဲ့စိတ်ကိုပြောတာပါကာယကံဝစီကံမနောကံဆိုတဲ့ကံသုံးပါကျွလွန်တော့လောကခန္ဓာထောင်သန္ဓရာထောင်ဘဝထောင်မှာကြအခုလူထောင်ကိုလာကြတော့ဘာနဲ့ပေါင်းနေရလဲဆိုတော့ပထဝီဓာတ်ဒီဇောဓာတ်အာဘောဓာတ်ဝါယောဓာတ်ဆိုတဲ့ဓာတ်ကြီးလေးပါးနဲ့ရုပ်တရားနဲ့အဖွဲ့စည်းနဲ့ပေါင်းနေရတယ်အဲ့ဒီမှာပထဝီဓာတ်ကလည်းတောင်တင်းပြီးတော့သေတဲ့ပုံစံတွေလည်းရှိတယ်။အာဘောဓာတ်ရင်ကျအချွဲဆိုးပြီးတော့သေတဲ့ပုံစံလည်းရှိတယ်။ဒေဇောဓာတ်အလောင်းအဖို့ကြီးတွေနဲ့ပူလာကြီးရဲ့လောင်းလာကြီးရဲ့နဲ့မိစထိုးသလိုနဲ့ဩဟိပိသေကြတာဒေဇောမူကြိုက်တာ။ဝါယောမူကတဲ့လေဖြတ်တာလေဆိုးတာလေတစ်စင်းလုံးနဲ့အဲ့ဒီလိုနဲ့ဓာတ်လေးပါးတစ်ပါးပါးနဲ့ဥစီပီတက်ပြီးတော့သေရမှာ။အခုတရားကျင့်တဲ့ယောဂီတွေရဲ့စိတ်ကထောင်ကြသားနဲ့တူတယ်ရုပ်တရားဓာတ်ကြီး၄ပါးကမိုးကြီး၄កောင်နဲ့ရထားတာနဲ့တူတယ်ဒါရင်မွေရမကြိုက်သေးဘူးကြိုက်ရင်တော့အစိတ်ထွက်မှာဒါပြင်အဲ့ဒီမွေရလူတွေဟာဒီခန္ဓာရုပ်တရားကြီးမွေ၄កောင်ကြီးကိုငါ့ကိုထင်ပြီးတော့ဒါအလှအစင်ရတာပေါ့စေနီနဂတ်တွေတဏ္ဍခါးတွေအဝတ်တန်းစာတွေနဲ့အလှအစင်ပြီးပျော်နေကြတယ်ဆိုတဲ့ဒီသဘောကိုဟောသွားတာပါအဲ့ဒါကိုအခုလို့မြတ်စွာဘုရားအစရှိတဲ့အရိယသူတော်ကောင်းတွေဟာဒဂါရမတိဟူသောဒီထောင်ကျနေတဲ့စိတ်မိုးကြီးလေးကောင်နဲ့ငါ့ကိုဆိုပြီးတော့ပျော်ပါနေတဲ့စိတ်ကလေးကိုပြောပါပြီဒီမိုးကြီးလေးကောင်ဟာအချိန်မရွေးတတ်ပါလိမ့်မယ်အခုနလိုပြင်းပြင်းထန်ထန်အစိတ်တွေရှိတဲ့အတွက်ကြောင့်တနေ့တတ်ပါလိမ့်မယ်တဲ့အဲ့တော့ဘလို့ဒီမိုးကြီးလေးကောင်မှလွတ်အောင်ပြရမလဲအဲ့ဒီမိုးကြီးလေးကောင်ကိုခွာချပြီးတော့ပြရလွတ်မဲ့ထင်တဲ့လမ်းဘယ်လမ်းလို့မဆိုပါဘူးမိုးကြီးလေးကောင်မှလွတ်အောင်ပြေးမယ်ဆိုရင်လွတ်မဲ့ထင်တဲ့လမ်းအမျိုးစားမပါလွတ်ဖို့လိုတယ်အဲ့တော့တရားကျင့်တဲ့ယောဂီရဲ့စိတ်ဒီတရားစကျင့်ပြီဆိုရင်ဓာတ်ကြီးလေးပါမိုးကြီးလေးကောင်ရဲ့နှိပ်စက်တဲ့နောက်ကမိုးရလိုက်လိမ့်မယ်မိမိတို့ကလိုက်ကိုက်နေတဲ့မွေကိုလှဲ့မကြည့်ရ။နောက်လှဲ့မကြည့်စတဲ့ဖနောင်းနဲ့တင်မတသားတည်းကြအောင်တအားကုန်ပြီးပြီတော့တဲ့။ဒါအချက်လက်တည်းမွေလေးကောင်ကိုခွာချရမယ်တဲ့။နံပါတ်1ကလွတ်မဲ့ထင်တဲ့လမ်းကိုထွက်ရမယ်။နံပါတ်3ကတအားကုန်ပြီးရမယ်။နံပါတ်4မိုးလေးကောင်လှဲ့မကြည့်အောင်အဲ့ဒီ၄ချက်ဒီတရားစကျင့်မဲ့ယောဂီရဲ့ပထမအချက်ပဲအဲ့တော့တရားပြဆရာဖြစ်ပါစေတရားကျင့်တဲ့ယောဂီကိုယ့်ဘာကိုကျင့်သည်ဖြစ်ပါစေတရားစပြမဲ့ဆရာရဲ့လုပ်ငန်းသို့မဟုတ်တရားကျင့်တဲ့ယောဂီရဲ့ပထမလုပ်ငန်းဒီဓာတ်ကြီးလေးပါမိုးကြီးလေးကောင်မှလွတ်အောင်ပြရမယ်ဒီသုတ်တန်တရားတော်အဖြစ်ဘယ်ပုဂ္ဂိုလ်အတွက်တာသင့်တော်တယ်ဘယ်ပုဂ္ဂိုလ်အတွက်မသင့်တော်ဘူးလို့တလုံးမှန်ပါအခုဒီမှာလဲအခြားအခြားရိတ်တာတွေကလာကြပြီဒီလရှင်ကသာမဏေရောယဟန်နေဒါပဲနဲ့ဘယ်ဤသာမမထိုင်ဘူးယောဂီလည်းပါတယ်အခြားရိတ်တာတွေထိုင်ခဲ့တဲ့ယောဂီလည်းပါတယ်ဒါပေမဲ့တရားစကျင့်တဲ့အခါကျတော့စိတ်ကိုကမ္မထာအယုံမှာတိမ်စည်းတာခန္ဓာကိုယ်ရှုမဲ့စိတ်ကအပြင်အတိတ်နာကပြန့်လွင့်နေတော့ကာမဂုဏ်အာယုံအဲ့ဒီမှာပြန့်လွင့်နေတော့ခန္ဓာကိုယ်ရှုလို့မရတော့ခန္ဓာကိုယ်ရှုကျင်တော့နံပါတ်1ခန္ဓာမှာတီယာတဏီယာရှာအဲ့လိုရှာပြီးတော့စိတ်ကိုသိမ်းစည်းတာအဲ့လိုသိမ်းစည်းတုံးရှိသေးတယ်အောက်ကမူရလိုက်ကြိုက်ပြီဘယ်မူနဲ့ကျင့်ကျင့်ဘယ်ဆရာနဲ့ကျင့်ကျင့်ဘယ်နေရာမှာပဲကျင့်ကျင့်ဆူဖာဘုံမှာပဲကျင့်ကျင့်ရွှေကရင်ဘုံမှာပဲကျင့်ကျင့်လှိုင်နဲ့တောထဲမှာပဲကျင့်ကျင့်ဒီတကြီးလေးပါပြင်းထန်စွာဖောက်ပြန်တဲ့မူလေးကောင်ရဲ့အစိမ့်နဲ့တိုးမှာပဲတမာရီကစိတ်ကဖန်းလုံးပြီးတုံးရှိသေးတယ်။ဖမ်းမဲ့စိတ်ကပြီးတုံးလွားတုံးဖန်းလုံးရှိသေးတယ်အောက်ကမူရကိုက်ပြီ။အဲ့လိုမူရကိုက်တဲ့အခါကျတော့ကျင့်စဉ်အမှန်ကပါလေမွေကြီးလေးကောင်းကိုခွာချရမယ်မကြည့်ရဘူးလွတ်အောင်ပြေးရမယ်
ီးတာကလည်းမော်ရကဲလမ်းလျှောက်သလိုပြီးရမှာမဟုတ်ဘူးတအားကုန်ပြီးရမှာတဲ့အခုတော့တရားစကျင့်မဲ့ယောဂီကိုပြတဲ့ဆရာဖြစ်ပါစေတရားစကျင့်မဲ့ကိုယ့်ဘာကိုကျင့်တဲ့ယောဂီပဲဖြစ်ပါစေမူကြီးလေးကောင်ကိုခွာချရမယ်မူကြီးလေးကောင်ကိုခွာချရပါမယ်ဆိုတာမူကြီးလေးကောင်သွားပြီးတော့ဖြစ်တယ်ပြက်တယ်သွားလုံးတယ်မူကြီးလေးကောင်ခွာချတယ်မူကြီးလေးကောင်နဲ့သွားပေါင်းတယ်ဒါမှမဟုတ်ကြိုက်တယ်ကြိုက်တယ်ကြိုက်တယ်ဆိုတော့လေမူလေးကောင်ပြန်ပြီးတော့ပေါင်းနေတာဒေသနာနဲ့မညီဘူးအကြိမ်ပြီဒီဓာတ်ကြီးလေးပါကိုမဆက်ဆံပဲနဲ့ဒီစိတ်လေးတမာရီရအောင်ဘယ်လိုလုပ်မလဲအဲ့ဒီနည်းရှိနေတပည့်တော်ကိုမှားသားပါဗျာမူကြီးလေးကောင်ကိုမဆက်ဆံပဲနဲ့မူကြီးလေးကောင်နဲ့လွတ်အောင်အလွယ်တကူနေလို့ရတဲ့နည်းရှိပါတယ်ဆိုရင်တပည့်တော်လိုချင်ပါလေဒါလုပ်ငန်းစဉ်ရပြောတာဒါလိုချင်တယ်တပည့်တော်ကိုယ်တိုင်လည်းသုခဝိညာဒုက္ခဝိညာဥပိ္ပခဝိညာဝေဒနာသုံးပါးတူအားပါလင်းနေဒုက္ခဝိညာနဲ့ရှာမှတရားလားဆိုပြီးတော့ဥပိ္ပခဝိညာသုခဝိညာနဲ့ရှာကြည့်တယ်ယောဂီလည်းပြီးတယ်မရဘူးဘာဖြစ်လာလဲဒုက္ခဝိညာတွေ့တဲ့အခါဇပ်ပလင်းလို့လက်ပြုံလို့ပေါက်ကိုတယ်မရဘူးဘလို့နီးနေမှမရလို့တပည့်တော်အကြီးတော့ဘာသုတ်တံမှဘာမှမသိမိမိကိုယ်တိုင်တော့ဒီလိုဟုတ်ခဲ့ပြီရခဲ့ပြီဒုက္ခဝိညာနဲ့ဒါပြင်သုခဝေဒနာမှာရောမရနိုင်ဘူးလားဆိုပြီးတော့ရအောင်ဒုက္ခဝိညာဉ်မှာဘဝင်ကြအောင်တပြို့ပြလို့ရဒါမှမဟုတ်ဒုက္ခဝိညာဉ်နဲ့တက်လာပြီဆိုပွန့်ထွက်သွားတယ်မရဘလို့မှလက်ပတ်ပြလို့မရတော့အဲ့တော့မှဒုက္ခဝိညာဉ်မှတိမခံခြင်းနဲ့ဒေါသမွေလေးကောင်အစိမ့်မှလွတ်အောင်မခွာနိုင်သေးပဲနဲ့ဘယ်တော့မှဘယ်နည်းမှဝိပဿနာမှကျင့်လို့မအောင်မြင်ဘူးဆိုတာပိုင်ပိုင်နေနေဆုံးမြတ်ခဲ့နောက်တော့မှအာသီသုံးမတုတ်တန်နေပါလေဆိုတာဖမနာမသိရတာလေသုံးမဘာမှမသိစမ်းတတ်ပါသေးအကြမ်းကြမ်းနဲ့ရမယ်တရားဒုက္ခဝေဒနာနဲ့အပင်မမခံမဲနဲ့တက်တောင့်တက်တာနဲ့ရနိုင်တဲ့တရားဘယ်ဟာရှိသလဲဆိုဝေဒနာနဲ့ကံရှိလို့အဲ့ဒါကိုတပြီးတော့နောက်ပိုင်းနောက်ပိုင်းကြာရင်တပြီးတော့အသေးစိတ်ရှင်းပါမယ်အခုကတော့အကြမ်းမြင်မယ်အဲ့တော့ဒုက္ခဝေဒနာပူရာတွေတင်းတာတွေတောင်းတာတွေထုံတာတွေကျင်းတာတွေကြိုက်တာတွေခဲတာတွေဖြစ်လာရင်မူကြီးလေးကောင်မိမိရဲ့ငါ့ကိုယ်ပဲငါ့ခန္ဓာပဲဆိုပြီးတော့ပေါင်းတင်ဆက်ဆံနေတဲ့မူလေးကောင်နဲ့တူတဲ့ဓာတ်ကြီးလေးပါးကဖောက်ပြန်လာပြီ။ तू အလိုမကြိုက်ရင်ဖောက်ပြန်။ तू ကအလိုမကြိုက်ရင်ဖောက်ပြန်လာတော့ပြင်ပေးလေးရမပေးလေးရ။အဲ့ဒါ तू အလိုကြောက်အောင်လုပ်နေရတာ။ဒါပေမဲ့ဘလို့ပဲအလိုကြောက်အောင်လုပ်လို့ဆိုဖာနဲ့ပဲနေနေစင်ပြေကြီးနဲ့ပဲထားထား။နောက်ဆုံးမို့ဆေးတွေနဲ့ပဲစားစားပါလို့လုံးနောက်ဆုံးမွေလေးကောင်တော့တတ်ပါဘူးသူ့လိုက်သူ့အကြိုက်ဘလောက်ပြေးပြေးသူကတော့နောက်ဆုံးသူကတော့ဂိတ်ဆုံးတတ်ပါပဲအဲ့ဒါကိုလည်းသိထားပြီးဖြစ်ပါတယ်အဲ့လိုဆိုမွေလေးကောင်တတ်ပြီးသေရမှာအခုတရားထိုင်နေအလကားပဲထိုင်နေထိုင်နေမွေရသူ့အလိုမကြိုက်ရင်ညောင်းနေဆိုဆန့်ပြီးမှာတမလင်ခွေလေးတမလင်ချိတ်လေးနော်ခြေစင်းထိုင်နေကလက်တိုင်းမော်ထိုင်နေပလက်ထိုင်နေပြန်ထိုင်နေမွေလေးကောင်ကိုပြုစုနေရမွေလေးကောင်အလိုတော်ကြလျှောက်ပြုပြင်နေရတာတရားထိုင်တော်လည်းမွေလေးကောင်အလိုတော်ကြလျှောက်ပြုပြင်နေရမယ်ဆိုရင်ခရစ်ယာန်ကလည်းသူတို့ဘုရားကျောင်းထဲမှာလည်းမွေလေးကောင်အစိတ်တက်လာရင်ပြုပြင်ပေးနေရမွ슬လင်ကလည်းသူတို့ရဲ့ဘုရားကျောင်းထဲမှာကြိုက်ခဲထုံကျင်လာလို့မွေစိတ်တက်ရင်ပြုပြင်ရတယ်အိန္ဒုကလည်းပြုပြင်ရတယ်ဆိုဝိပဿနာဗုဒ္ဓဘာသာလည်းပြုပြင်ရတယ်ဆိုဘာမှမထူးဟုတ်တယ်လေဘာမှမထူးတာကြီးဘူးသူတို့လည်းသိမခံခြင်းနဲ့ဒေါသတက်တောင်ပြုပြင်နေတဲ့လောဘငါကငါသဘောငါပြင်မယ်ဆိုတဲ့မာနအမှန်မသိတာမောဟအားလုံးဟာမွတ်စလင်ခရစ်စတန်ဟိန္ဒူတာရှောက်ပြောပြီးနေလောဘဒေါသမောဟမာနကတော့အတူတူပဲအခုဘုရားတပည့်တော်တို့ဗုဒ္ဓဘာသာမှာကြတော့မြတ်စွာဘုရားကအခုတုတ်တန်နဲ့ဟောပြီးဒီဓာတ်ကြီးလေးပါမူကြီးလေးကောင်ကိုခွာချရမယ်ပေါင်းခိုင်းတာမဟုတ်ပါဘူးခွာခိုင်းတာခွာခိုင်းရမယ်ဥစ္စာမခွာဘဲနဲ့သွားပေါင်းနေတယ်မူကြီးလေးကောင်လွတ်မဲ့ထင်တဲ့လမ်းကလည်းပဲလန်းလေမိမိကျင့်နေတဲ့ကျင့်နေသည်မွေလေးကောင်လွတ်တဲ့လမ်းကြောင်းကိုရှောက်နေတာလားသို့မဟုတ်ဆရာကမွေလေးကောင်လွတ်မဲ့လမ်းကိုရောက်အောင်ပံ့ပိုးနေတာလားအဲ့ဒီလမ်းကြောင်းမမရောက်ဘူးဆိုတော့အဲ့ဒီဆရာမဟုတ်မိမိကိုယ်ပါကိုယ်မိမိကျင့်မယ်ဆိုလေမွေလေးကောင်လွတ်တဲ့လမ်းကိုသိပြီဒီမွေလေးကောင်လွတ်ရလမ်းသည်ဒီလမ်းပဲလို့သိလို့ရှောက်လို့မွေလေးကောင်လွတ်ရင်အဲ့ဒါမှန်တယ်တရားပြမဲ့ဆရာကလည်းတပည့်ကိုမွေလေးကောင်လွတ်ကြောင်းလမ်းကြောင်းပေါ်ရောက်လို့
มุลีก็อสิทธิ์แต่ๆเฉยมาล่นอยู่มั่นเลยอะไรละมาหมอกเพิ่นเนี่ยมุลีก็ตั้วไปป้องเพ่ไปแล้วอดีตเนี่ยเปลี่ยนอำนาจเนี่ยเปลี่ยนสรุปว่าผิดกุญแจสรุปดิบิรู้อเปลี่ยนวิปัตตนาโลกอีมาดิบิรู้ก็ตลอดๆแมะๆจริงๆอ่ะวิปัตตนาสรุปว่าล้วยๆลีเนี่ยเสียลุษาลุยาได้อจริงๆเนี่ยวิปัตตนาเปลี่ยนเนี่ยอนิจจังอสุขวะงรุท่าน สิ่งลี้บอกเราไงนี่จะชูเอาว่าใครจะกระโดดเข้าชูอันนั้นจะชูมาใครเนี่ยไอ้ลูกเนี่ยเราด่าไปเสียนอกบ้านเราอ่ะเนี่ยตัวมาตัวชูนอกบ้านเลยตัวละตัวละไปแล้วตัวละตัวใครตัวชูว่าตัวเราเป็นเจ้ามาลูกเบียดได้ไม่ไหวเขาด่าเราใจด่าเขาหรือเขาเนี่ยไงแต่เป็นเลือดวิ่งลงงานเสียมามีมีอะไรจะเป็น กูมีมีดีมวยเล็กของลูกแม่ล้างอ่ะเป็นล้างยาวโมวันนี้งาดีนี่วิสระทเวกุเลชิมยาที่มวยเล็กของมาลูกเด็กล้างยาวที่อะไรมวยเล็กของลูกตาบ้าจังลูกเด็กลูกทเวกุเชิมยาตัวดีดนาระวาเลยที่ดัจจิลีว่าหาพี่ลูกอ่องป้าว่ามาข้ากระยามาลูกอ่องบีอาเมลูกดีดนาระดอดีลูกสิบีเนี่ยสวาบยาเช่นลูกหอบีทุบยาด่าเลยที่มวยเล็กของลูกเด็กล้างชิดเอง ยกินรูปีอะไรมือเล็กออกมาลองปีอะไรไม่รู้แต่เบิกตอนนี้เชี่ยวอะไรที่ตอนนี้ขานาเนี่ยใกล้ปีเดียวเสียก็โอ้ไม่สุ่ยเดี๋ยวรู้วิปัตนาโลกอีบามาเนี่ยยังไม่ใช่พ่อเนี่ยเป็นยังไงมาดิโมจิลีกองจัจจิลีวัดได้ลาบีเป็นลำบีมาเลยพ่อเนี่ยเป็นยังไปกูอามีบิวกรรมฐานองค์บิวจะบีกูลุ่มไปที่ไหนลำบีอะไรมาหน้าเว้ย ไอ้ลูกเสบียะไม่ซ่าน้าวเล่ไม่จีดันเบียะไม่ซ่าน้าวเล่บีโร่ใกล้เด็กใกล้เด็กตอนมาจ้าน้าวยังเล่นี่บีตามมาบ้ามาไอ้เรื่องมาบุญเนี่ยจ้าเลยอามาเนี่ยเป็นอะไรเดียบีเนี่ยน้าวเด็กก็เดินลาโร่น้าวเด็กก็บีเนี่ยน้าวเด็กก็เดินน้าวเด็กก็บีเป็นรถสองเลยตาพี่ทว่ามาแต่บีโร่กูเสียบียะเจดีชิวเกดีอากงลุงกูเสียบียะรูมาด้านนั้นบีโร่ มีสิ่งอะไรตอนนี้อาชีพอะไรน้ำเลยอะไรมาด้านนั้นบิวโร่ตอนนี้ที่บิวโร่พิชิตเจ็ดตั้งมาอย่างนี้ตอนที่บิวโร่ดูว่าเราตอนที่บิวโร่กูชอบยาละก็ที่บิวโร่มูสูงยิ่งมาบ่าวเนี่ยสวาบยาบีเดมูกูมูดังพิอาบาร์เดลูอาชาวชาวที่บิวโร่เต็มพิอาเดลูตอนนั้นบิวโร่ไม่ปกปูเลยดีชาวชาวเลยเนี่ยที่รูปยาไม่สุดเอาที่บิวโร่ว่าปีนี้ไม่ได้แต่ลูกเสียยิ่งลูกด่าเราพ่อที่รูปว่าไม่ลูก ตาบีนอะไรจะเอาบ่าวแต่วิโรมาตัดเองงามาตัดเองงามาดีรามาบ่าวไอ้เรามูลีก่อนลดเดมูลีก่อนนั่นลงมาด้วยแม่เนี่ยตู้ลดเดมูลากรรมทางกูปีเดไม่ตาอ้ากงปีเดตาอ้ากงจุฬาบ่าวเลยตราบลาควรียาบลาอารีอารีเนี่ยตัดีบลาตมารีบลาปีญาบลาอารีบลาอารีเนี่ยปีอะ อะไรบลาสุดเลยอะไรเนี่ยทบปีโร่ปีอะกูที่พี่รู้อันนั้นก็มาทั้งลมเอ็ดเนี่ยแหละปีอะไอ้ที่เรามาหาที่พ่อเนี่ยไปเนี่ยบาร์เลยลุลุไปไหนบีชูมาหมดเดี๋ยวที่เนี่ยปกุลีชอบอาเซียลีอะไรต่างอะไรว่างอะไรต่างไอ้พ่อเนี่ยไปเนี่ยนี่เนี่ยปีมาดีปีทั้ง แล้วขันเนี่ยมามามาเราก็มาดังสุดแล้วก็มาทานาไปทีนั้นลูกแม่ทิ้งพี่ว่าแล้วขันมาเอาไอ้ลูกพี่พี่รู้น้ามาอามาเนี่ยพี่เนี่ยที่เนี่ยพี่น่าจะรู้เรื่องขังอะไรจะรู้ไม่เข้าอะไรที่พี่รู้น้าไปก็มาทานอาส่งเสียงพี่ว่าไหมคุณเด็กก็รู้ก้าวจังเราไปเจียมีมาไปแล้วดูข่าววันนั้นมามุจิริกองอาศัยกูรู้เอาเงยได้กูพี่มาละพี่ นาดีว่าพี่เบี้ยคลิกูชูบีบีมาพี่อะไรมูลากรรมฐานมูลากรรมฐานมาตั้มมาเดินรีพี่เอาอาทว่าตั้มมาเดินรีพี่เด็กข้าจะเชื่อมือที่กองรถอะกูดีนี่อนาบนาชูใช่ด่าปัทมาเวนามานี่เอากามือจีเวกัยด่าใครได้เวตาจีเนี่ยพี่เอาใช่จีเนี่ยลูกใช่จีเนี่ยพี่เลยลูกเลยมาเตะตามเนี่ยท้าวสมยาทันอะไรบ้านเนี่ยดูเลยสิว่า มโหสถาเนี่ยปรมาจารย์ตนาอุบมานะวัดวัดแต่ในใจเราอยู่อะไรกันยิ่ง
ပရမယာကြီးအယောင်ထွက်နေကန်နေရည်ထဲမှာရာသူရာသားတွေကမင်းဘာနာထိုက်တယ်ဆိုပြီးမင်းသွားလျှောက်သွားလျှောက်တော့သင်းတွေဝင်ကာမင်းမကောအမကြီးလေးရောက်သွားကြည့်ခိုင်းတော့တွေ့တွေ့တော့ဘယင်းကိုလျှောက်တယ်အမှန်ပါတယ်ဗျာမင်းဘာနာထိုက်တယ်ပရမယာကြီးဟိုရည်ထဲကနေပြီးတော့အယောင်နေဖျားထွက်နေပါတယ်ဗျာကဲအဲ့လိုဆိုရင်မင်းအဲ့ဒါကိုသွားပြီးတော့သင်းတွေဝင်ကာမင်းမကောအမကြီးလေးရောက်သွားဖို့မင်းတို့လိုချင်တဲ့တောင်းခံမှုကိုယူယူပြီးတော့သွားဖို့အဲ့တော့ကံပေါင်းမှာလူတွေဟာဝိုင်းအောင်ပြီးတော့ကြည်နေလိုက်ကြတာရေတဲကအယောင်ဖြာထွင်းနေတယ်ဗရမယာကြီးအမကြီးလေးယောက်ကလည်းရေတဲကဗရမယာကြီးကိုပဲကြည်အဲ့ဒီအချိန်မှာလူတယောက်ကနေပြီးတော့သိန်းတဝင်းကမင်းဘုရားအမကြီးလေးယောက်ကိုခမရတို့ကြည်တဲ့ရေတဲကဗရမယာကြီးကရေတဲမှာမရှိဘူးပြလို့ပြောရင်အဲ့ကောင်နှင်းရိုက်ခံတေချာတွေးနေတာမင်းမြင်နေတာမဟုတ်ဘူးလားမင်းမိနေရတာရေရည်ကနေဖြာထွက်နေတာမင်းမတွေ့ဘူးလားဒီလိုပဲပြောမှာအဲ့လိုနဲ့၃က၄ကတော့ရေပက်ရှာတာမရတော့ပန်းသွားတော့မန္နပါဗျာတပည့်တော်လေးဦးကတော့ယူလို့မစွမ်းနိုင်ပါဘူးအဲ့ဒါမှဝိရေရေမင်းကြီးကမဟောတရာပညာရှိကိုငါသားတော့မင်းဒီဗရမယာယူနိုင်ပါမယ်ယူနိုင်ပါတယ်ဖျာမင်းဘာလို့လဲတောင်းခံတော့တပည့်တော်တစ်ပင်အတက်ကျွမ်းတဲ့လူတယောက်လိုပါတယ်ဟိုသိန်းတွေဝင်းကမင်းမကုတ်အမကြီးလျောက်ကအရွာလေးငါးရွာလူတွေနဲ့ရေပက်တာအခုပြောသရာပညာရှိရတယောက်ပဲခေါ်ပါတယ်နေထွက်တဲ့အချိန်မှာအာရိပရမယာနဲ့ထမ်းပင်နဲ့တဲ့တဲ့အရေးထိုးမဲ့ကြမဲ့တဲ့တဲ့နေရာကိုမောသရာရက်လိုက်ရက်ပြီးတော့သူ့မျက်လုံးနှစ်ဖက်မန္တမျက်စိကတော့ရေထဲကပရမယာကိုကြည့်ပါလေဒါပေမဲ့သူ့ညံမျက်စိကရည်ရယပရမယာဟာအစ်စ်မဟုတ်ဘူးအရေးကြီးဆိုတာသူသိတယ်ဒါပေမဲ့အကောင်ပါမှလည်းအရေးရှိအကောင်ရှိရမယ်အဲ့တမတော့ထမ်းမင်းနဲ့ပရမယာနဲ့အရေးနဲ့တဲ့တဲ့နေရာအဲ့ထမ်းမင်းကိုမောင်ရင်းနဲ့မင်းဒီထမ်းမင်းမတဲ့တက်တော့ထမ်းတဲ့သမားတက်တယ်ထမ်းမင်းမကြတော့ကြီးတိုက်ကြီးအဲ့ကြီးတိုက်တမပရမယာရှိအခုလည်းဒီလိုပဲပုတ္တုဇဉ်တို့သည်ဉာဏ်မျက်စိမပါဘဲနဲ့ကံမြင်ကြီးနဲ့ရည်ရပါရမီနဲ့တူတဲ့အရေးကြီးဖြစ်တဲ့ကြိုက်ခဲထုံချင်းနဲ့အောက်ကမိုးကြီးလေးကောင်ဖောက်ပြန်မှုကိုပဲဓာကြီးကအစ်စ်ကြီးလို့ဆိုထားတယ်။ခြေောက်ကြီးကကြိုက်တာထုံတာနာတာအဲ့ဒါကြီးကအဲ့နေရာနာနေတာဒီနေရာစူးနေတာလို့အရေးကြီးကိုတခါတည်းအစ်စ်လို့ဆိုထားတယ်။အဲ့တော့လှုပ်မပြင်းမမမရှုမယ်။အဲ့လိုဖြစ်လာတယ်။ဟောဒီနေ့အာနာပါနကမ္မထံဇန်နဲ့သိမ့်စီတော့နိုင်သွားတဲ့ပုဂ္ဂိုလ်ကအောက်ပိုင်းတော့မသိတော့ဘူး။အမှန်တော့အောက်မှာကြိုက်တာခဲတာရှိနေတာစိတ်မှာဖြစ်တာစိတ်ကအကောင်ကြိုက်တာခဲတာအရေးအကယ်၍ဝိညာဉ်တက်လို့မခံနိုင်ပါဘူးနာလိုက်တာလို့ပြောတယ်အဲ့ဒီဘက်ကိုမေးစေးပြီးပြီးတော့ခြေထောက်မိစားနေတူလဲပူလိုက်တာလို့မပြောတော့ဘာလို့ဆိုတော့အရေးကြီးကိုအကောင်အမှန်မှလဲဆိုတော့စိတ်မှာစိတ်မှာဒုက္ခအယုံကိုခံစားတဲ့ဒုက္ခဝေဒနာမှာမောဟကတော့ဒိဋ္ဌိတဏကတော့ခံစားတဲ့ဝိညာဉ်ဒီဒုက္ခယတဖြစ်တော့သူကဒုက္ခဒေါမနတဖြစ်သွားဒုက္ခဝိညာဉ်ခံစားတော့ဆင်းရဲစိတ်မှာဝေဒနာခန္ဓာရှိတာကိုငါပဲငါကိုယ်ပဲလို့သွားဆွဲတာဟုတ်အဲ့မှာငါခံစားအောင်ဗကံနဲ့ဟိုစေတဟင်းရအပူကြီးထဲထဲတဲ့ဗကံကြီးသွားကြိုင်တော့ပူတော့စေတရတာတော့မတွေ့ဘူးတဲ့ရတာပဲတွေ့လားဝေဒနာခန္ဓာဒီဗကံကြီးနဲ့တွေ့အာယုံဒီကြတဲ့နဲ့တူတယ်။သွားကြိုင်တဲ့လူသည်နောက်စိတ်ဖြစ်တဲ့ဒေါမနတာနဲ့တူတယ်။ဝိရဏခန္ဓာသည်ပကံထဲကကြက်သားအရသာကိုလည်းသူမသိဘူး။သို့တော့အရသာတွေတော့သူ့ပုံမှာရှိစောက်လျှောက်ထားတယ်။ပူရာကိုလည်းသူစောက်လျှောက်ထားတယ်။ကြက်သားနဲ့တူတဲ့အရသာအာယုံကိုလည်းသူစောက်လျှောက်ထားတယ်။သို့တော့ကြက်သားရဲ့အရသာရှိနေပြီနဲ့ကောင်းလိုက်တာဆိုးလိုက်တာလို့ပကံကြီးကမရှိဘူး။အဲ့ဒီသဘောပဲလေဝိရဏခန္ဓာကဒုက္ခယတဒုက္ခယတဟုတ်တာခံစားပြီနဲ့ကောင်းလိုက်တာဆိုးလိုက်တာလို့မရှိဘူးအဲ့ဒီစိတ်ကိုနောက်စိတ်နဲ့နောက်နောက်ဖြစ်လာတဲ့သုဒ္ဓတော်ရဝိဓိစဉ်မှာတော့ဒိဋ္ဌိတနာကပ်ပြီးတဲ့အခါကျဟာဒုက္ခယတနဲ့တွေ့တဲ့အခါကျတော့ဒေါသတွေဖြစ်တဏှုံတို့ခံစားတဲ့ဒေါမနတွေဖြစ်တယ်ဒုက္ခယတနဲ့တွေ့တဲ့အခါကျတော့ဟာကောင်းလိုက်တာလို့ဖြစ်လာအဘိဇ္ဇာဒေါမနတဖြစ်လာအဲ့လိုဆိုအဘိဇ္ဇာဒေါမနတဆိုတာနာမဖြစ်ဝေဒနာခန္ဓာနာမဖြစ်ရုပ်ကကောင်းနေဆိုတယ်မြင်
မတိတာယုတ်ပါဆိုတော့ယုတ်ကအတိမမတိတာကြီးဘာဖြစ်လို့လဲဆိုတော့ရေတဲကအရေးဗရမများနဲ့တူတယ်ယုတ်ကသူ့မှာကောင်းတယ်ဆိုတယ်မရှိကောင်းရတ္တဆိုရတ္တတော့ရှိတယ်ကောင်းလိုက်တာဆိုလိုက်တာလို့မရှိဘူးကောင်းလိုက်တာဆိုလိုက်တာဆိုတဲ့သောမနတ္တဒေါမနတ္တသည်မနောဒွါရဝေဒနာခန္ဓာမှာရှိအဲ့တော့ဝေဒနာခန္ဓာဇောအလိုက်ခံစားပြီးတော့ကောင်းလိုက်တာဝမ်းသာလိုက်တာမကောင်းတာလို့ဆင်းလိုက်တာဆိုတဲ့ဖြစ်နေတာကဇောစိတ်ဒီမှာဖြစ်နေအဲ့ဒါကိုအဲ့ဒီမှာလို့အကောင်ကုန်မှုအဲ့ဒါကထမ်းမင်မော်နဲ့တူတဲ့ကြီးတိုက်တဲ့ရှိတဲ့ဗရမညာအောက်ကကြိုက်တာခဲတာကြီးရရေကန်နေရအရေးဗရမညာအရေးကိုအကောင်ထင်ပြီးတော့အဲ့ဒီလာကြီးကိုရှင်းနေလို့ကတော့ဘယ်တော့မှအကောင်မပေးဘူးအသည့်နဲ့ပြင်းအမနဲ့ပြင်းပြင်းလေးကြိုက်တဲ့လောက်ပြင်းလေးအဲ့ဒါအရေးကြီးလျှောက်ပြင်းတယ်ကရန်ကဖြစ်နေတာကနာမှာဖြစ်မနောဒွါရမှာဖြစ်မနောဒွါရမှာတောက်နေတဲ့မီးကိုမနောဒွါရမှာရှိတဲ့မက်စစ်ဒရီဇန်စိတ်တွေတအမဲစားအကျိုးတရားဖြစ်တဲ့ရုပ်ကြီးသွားပြင်းတော့ဒီဘက်ကိုထွက်ရမှာပေါ့ကောဘယ်နဲ့စခန်းဝင်ဝင်ဘယ်နဲ့ကျင်းကြီးများများဘယ်နဲ့လာကျင်းကျင်းအရေးကိုအကောင်ထင်ဖမ်းနေသည်မွေလေးကောင်ကမလုံမွေလေးကောင်မလွတ်သေးတဲ့ပုံကိုသည်ရှေ့ကိုဘယ်တော့မှဘလို့မှရောက်เสียအကြောင်းမရှိဘူးအဲ့တော့တရားပြတဲ့ဆိုတဲ့ဝိပဿနာလောကကြီးမှာကိုရိတ်တာကဟူမူဒီရိတ်တာကဒီမူအတပိတော့ကိုယ်တိုင်တွေ့ရတပိတော့ဝိပဿနာနယ်မှာဆိုတော့တော်တော်များများနဲ့ရင်ဆိုင်ရပါတယ်မလေးမလေးတကာတယောက်တပိတော့တဲနေတာသုံးတက်တိုက်အရှင်များတဲ့အရှင်များတရားပြတဲ့ဆိုလို့လာကြတော့တာပါဗျာအရှင်ဘုရားတို့ပြတဲ့ဤကဒုက္ခဝေဒနာကြီးကိုကြိုက်တာခဲတာကြီးကိုတရားအလုပ်ရှိနေတာဟုတ်တယ်လို့တခါတော့ဘယ်လိုရှိလဲဒီပြုတော့စိတ်ရှိတာပြတယ်ဒုက္ခဝေဒနာကိုခံစားတာဒုက္ခရတယ်အဲ့ဒီကမ္မထံရှိတဲ့ဘုရားအနှိမ့်စားကမ္မထံကြီးလာတယ်သူကလာတယ်လာပါစီလေးဒီလိုပဲလာမှမမုန်းပါဘူးအပြစ်မတင်ပါဘူးဒီပြုတော့စိတ်ဓာတ်တတိပ္ပံမရတယ်ရှုကကကျင့်စဉ်မြင့်နေတယ်အပင်မန်းခံပြီးရှုစရာမလိုဘူးတခါရဲ့လို့ခမရနီးလေးကြုတ်ချင်းမြင်ပါဘူးအဲ့တပည့်တို့ကရှေ့စိတ်ပေါ်လာနောက်စိတ်နဲ့ရှုတာဗျာတပည့်တော့နေ့စဉ်မနေ့တစ်ချိန်ညတစ်ချိန်ရှုတယ်တဲ့ဥပုံနေကြရင်နေ့ကင်းတစ်ချိန်ရှုတယ်ဘန္ဒနာကြီးရှုလဲဆိုတဏှာကြီးအဲ့တဏှာကြီးရှုတာဘာအတွက်ရှုတာလဲဆိုတော့ဖြစ်ပျက်ဆုံးအောင်ရှုတာတခါကြီးဘာဒီဖြစ်ပျက်ဆုံးကျင်တာလဲအစိတ်ကိုဖြစ်ပျက်ဆုံးကျင်တာခမရအခုကျင့်တာဘယ်နှစ်နှစ်ရှိပြီဆို၄နှစ်၅နှစ်လောက်ရှိပြီခမရဖြစ်ပျက်ဆုံးပြီလားလို့ဆိုမဆုံးသေးဘူးနောက်ခမရဘလောက်လောက်ကျင့်ရင်ဆုံးမယ်လို့ခမရမှန်းထားလေအဲ့တော့နည်းနည်းတွေ့သွားပြီသူ့ကိုမနှင်ချဆရာကြောင့်ဖြစ်တာဆရာတန်ဤခံတော့ဆရာမအောင်မသွားရင်အကုန်လုံးပြဿနာတွေတက်တခါကြီးလို့ခမရဖြစ်ပျက်ဆုံးကျင်လားဆုံးကျင်တယ်ဗျာတဲ့ကျိုးတစ်ချောင်းသွားယူလေဘင်းဆိုပြီးတိုက်ပေါ်တာခုံချလေဒီဘဝတော့စိတ်ကဖြစ်ပြဆုံးဒီစိတ်ကြီးကိုဖြစ်ပြဆုံးအောင်ရှုပါမယ်စိတ်ကိုဖြစ်ပြဆုံးအောင်ရှုပါမယ်စိတ်ဖြစ်ပြဆုံးနေဆိုတဲ့အဆုံးကအနုပါတိတနိဗ္ဗာန်ရဲ့နောက်ဆုံးစိတ်ကြမှာဖြစ်ပြဆုံးတာအဲ့ဒါကဥပါဒံမကိန်းတဲ့ဥပါဒံနဲ့ခန္ဓာ၅ပါးရဲ့စိတ်ဖြစ်ပြဆုံးတာဥပါဒံနဲ့တကွဖြစ်တဲ့ဥပါဒံနဲ့ခန္ဓာ၅ပါးဆုံးအောင်မအောင်သူမသိဘူးစိတ်မှန်သမျှတသားတည်းပေါင်ပြီးတော့ဒီစိတ်ကြီးဖြစ်ပြဆုံးရမယ်လျှောက်တွေ့တယ်။သူ့အိုက်တော့နည်းနည်းဒေါသဖြစ်သွားပုံရတယ်။နှထင်ကျော်တင်းသွားတယ်။ဒကာကြီးတို့ခမရဟုတ်ကြောက်ကရုပ်လုံးပုံပြောတာပါဗျာ။အဲ့ဒီစိတ်ကိုဖြစ်ပြဆုံးပဲဆိုရင်ခမရသားမယားနဲ့ဘယ်လိုလုပ်ပါဦးမလဲ။ဟုတ်တယ်လေ။သူကသားနဲ့မယားနဲ့ဆိုခမရသားမယားနဲ့ခမရဒီစိတ်မပေါ်တော့ဘူးဆုံးသွားပြီဆိုဘယ်လိုလုပ်ပါဦးမလဲ။မြတ်စွာဘုရားရှင်ကိုကြောက်ကတရားဆွဲရမယ်မြတ်စွာဘုရားအရဟတမေကူးပြီးပြောခြေသားတို့ခြေသမီးတို့ ਨੇ စိတ်ကဖြစ်ပြမဆုံးတော့ဘုရားပြန်ပြီးကြောက်တရားဆွဲမှာလို့အဲ့တော့သူနည်းနည်းသဘောနေမှန်လဲမှန်တယ်ဘာမှမသိဖြစ်တာတခါကြီးလို့ဒီစိတ်ကဖြစ်ပြအစဉ်နဲ့နေရတာဓမ္မတာပဲအဲ့ဒီမှာဖြစ်ပြအစဉ်နဲ့နေရတဲ့စိတ်ကမ္မတတ္တိမကုံသေးသဖြင့်ခမည်းကလည်းဒီစိတ်ကိုဖြစ်အောင်ဖန်တီးကြလည်းမလို့ကံကဖန်တီးပြီးသားကာမကုံသေး၍ကာမတတ္တိကစိတ်ဖြစ်ပြနေမယ်လို့အဲ့ဒီဖြစ်လာတဲ့စိတ်ကစဖြစ်တုန်းကတော့အပြာကရပြာလေနောက်ပိုင်းဖြစ်လာတဲ့ရင်းကျက်တဲ့စိတ်ကြတော့အမှန်မသိတော့မောဟနဲ့ပေါင်းတဏှာဒိဋ္ဌိနဲ့ပေါင်းတာအဲ့တဏှာဒိဋ္ဌိဆိုတဲ့ကိလေသာတာတာမှာစိတ်ကိုတာမှာမဟုတ်ဘူးလို့
တဏှာနဲ့ရှင်နေစိတ်ဒေါသနဲ့ရှင်နေစိတ်မာနနဲ့ရှင်နေစိတ်အဲ့ဒီစေတသိက်တွေကတတ်တာတတ်တယ်ဆိုတာလဲဓာတ်နိုင်လိုက်ခုတ်တာမဟုတ်ပါဘူးအဲ့ဒါတွေတပြီးတော့ရှင်းပြเนาะတတ်တယ်တတ်တယ်မက်ကတတ်တယ်ဆိုတာစိတ်နေလိုက်တာအဲ့လိုကိုတင်လို့လိုက်တယ်လူလိုက်တတ်လို့လိုက်တယ်လို့လူတရားဖြစ်သွားမှာပေါ့ဖရာတရားပဲဖြစ်ပါအခုဒီပြုတို့ဝိညာဉ်တက်လာတယ်တက်လာတော့ဒုက္ခဝိညာဉ်မှာဒေါသဖြစ်တယ်အဲ့ဒီစိတ်ကိုမသာခိုင်းဘူးဒုက္ခဝိညာဉ်နဲ့ဒုက္ခဝိညာဉ်အစာထိုးတယ်အဲ့ဒီစိတ်ကိုမသာခိုင်းဘူးဘာလို့ခိုင်းလဲအဲ့ဒါကိုစွန့်လှော့ပြီးတော့သိခံပြီးတော့ဇန်စိတ်တိမက်စီနဲ့အာနာပါနကမ္မထောင်သိသိတာကိုဒေါသသွားတတ်တာလည်းမပေါ့လောဘသွားတတ်တာလည်းမပေါ့လောဘနဲ့ရှင်တဲ့စိတ်ကိုအာမပြီးတော့ဘူးဆွန့်လို့တယ်။ရှေ့စိတ်လောဘပြင်တာအောင်နောက်စိတ်ကလောဘနဲ့မပေါအောင်။ရှေ့စိတ်ကဒေါသဖြစ်တာအောင်နောက်စိတ်ကဒေါသနဲ့မပေါအောင်။အဲ့တော့နောက်စိတ်နောက်စိတ်ဖြစ်မဲ့စိတ်ကိုဇန်စိတ်ဇန်စိတ်နဲ့ဆက်ခါဆက်ခါပေါင်းခိုင်းလိုက်တာလောဘဒေါသကိုတတ်တာမဟုတ်ဘူး။စိတ်ကိုဇန်ကဥစည်းပြီးတော့နော်ဇန်ဣန္ဒြေထိုက်သွားတဲ့အခါကျတော့အာနာပါနသတိမှာခွာလို့မရတော့သူ့ဘာသူရှူပြီးသူ့ဘာသူကန့်နေ။အဲ့ကျတော့လောဘဒေါသကသူ့ဘာသူချုပ်သွားတာကိုတိုင်ကိုထင်တာကိုလုတ်တဲ့တရားဖြစ်သွားမှာပေါ့အဲ့ဒါကြောင့်မလို့အာဒီသမသုတ်တန်နဲ့တပြီးတော့ဏိဒံပြို့ပြီးတော့ဘယ်မူနဲ့ကျင့်ကျင့်ဘယ်ဆရာနဲ့ကျင့်ကျင့်ဘယ်နေရာမှာပဲကျင့်ကျင့်တရားပြတဲ့ဆရာဒီ၎င်းတရားကျင့်တဲ့ယောဂီဒီ၎င်းဓာလေးပါဖောက်ပြန်တဲ့မွေကြီးလေးကောင်အစိတ်ကိုနှလုံးမသွင်းဘဲနဲ့မပေါင်းဘဲနဲ့အာယုံမပြုတ်ဘဲနဲ့မွေလေးကောင်လွတ်တဲ့မူလကမ္မထံအာငါပါနဲ့ပြေနောက်ကကြိုက်ခဲတာကြီးပြန်မကြည့်နဲ့အောက်ကကြိုက်တာကြီးတောက်နာကြီးကိုပဲပျောက်ချင်နေတာတောက်နာကြီးကိုစိတ်ကြီးနဲ့ချောပြီးတာကြီးတော့အဲ့ဒါမွေပြန်ဖွဲ့အရေးအကောင်တင်ဖမ်းနေတာငါတို့တရားပြန်ပြရင်လေဒီလူပဲဖြစ်ကြမှာပဲဒါကိုတွေးလေးတွေပါမိမိကိုနဲ့ကျင့်ရင်နဲ့တွေးလာတာအခုစကျင့်တော့တဏှာကြီးစကျင့်နေတဲ့အချိန်နဲ့အခုတဏှာကြီးကွဲကျင့်လာတဲ့အချိန်နဲ့မတူတော့ပါဘူးအသွင်တွေပြောင်းပြောင်းလာအလုံးငြိမ်သက်လာငြိမ်သက်ပြီးတော့စိတ်တွေငြိမ်သက်တော့ရုပ်တွေငြိမ်သက်လာရုပ်တွေငြိမ်သက်တယ်ဆိုတာမငြိမ်သက်တဲ့လောဘဒေါသနဲ့ကြွားကြွားလာလို့မကွာခင်ကမိမိတို့ဖြစ်တဲ့စိတ်ကြွာလာအောင်ကြိုးစားခဲ့ပုံကြွာလာတဲ့အခါမှာဘယ်ကြူတရားရှိတယ်ဆိုတာကိုတွေ့သင်တန်းပေါ့အခုတက်လိုက်တာတပည့်တော်ကပညာပေးမှမဟုတ်ဘူးတရားလာခြင်းနဲ့အခုတန်ဃာတော်တွေယောဂီတွေရပဲမိမိတရားခြင်းတော့ကိုမှဖြစ်ပေါ်လာတာအတွေ့ကိုကိုတွေ့ပါပဲအဲ့ဒါကဝယ်သင်တန်းသင်တန်းဆိုတာကဒုက္ခဝိနာတက်လာတယ်ကိုသိတယ်ဒုက္ခဝိနာသွားပေါင်းဒေါသဖြစ်တယ်ကိုသိတယ်အဲ့ဒီဒုက္ခဝိနာမှာသွားပေါင်းတဲ့အခါမှာအာနာပါနရှူဆိုင်တဲ့ဖြူပြဲဖြစ်လာတယ်ကိုသိတယ်အာရိယာကိုသိမခံနဲ့တော့စိတ်နဲ့ယုတ်ကြီးကိုညှစ်ချုပ်ကုတ်ထားတယ်အဲ့ဒါလည်းကိုလုပ်ခဲ့တယ်ဒီဒုက္ခကြီးကိုဒီရင်ဒုက္ခပြင်းမယ်လို့ထင်ခဲ့တယ်အဲ့ဒါမှားတာလဲကိုသိတယ်အခုတော့ဒီဒုက္ခကြီးကိုမကြိုက်ခဲပဲနဲ့မညစ်ချုပ်ပဲနဲ့တဖြည်းဖြည်းခွာလာသည်နဲ့အမျှဇံမက်ကိုပြောင်းလာပြီးတက်တာရောက်လာလဲကိုသိတယ်အာကိုတွေ့တင်နံမယ်တပြည့်တော့တက်တာကြီးစာရေးပြီးတော့ဘောနဲ့ပြမှာမဟုတ်ကိုနဲ့ပြမှာအဲ့တော့ပရိယပရိပနှစ်မျိုးတွဲလာပြီပရိယကဆရာတော်ဘုရားတို့စာပြီးဖရာဟောတတ်တာကိုသင်တာပရိယသင်ယူတာပရိယတပည့်တော်ရဲ့ကိုယ်ရိပ်ပေါ်မှာမြတ်စွာဘုရားဒေသနာနဲ့ယောဂီတို့ရဲ့ခန္ဓာပေါ်မှာစဟပ်ပြီးတဲ့မူလေးကဒါပရိယနာယူတာပရိယသင်ယူတာပရိယကိုယ်တို့ကျင့်တော့ပရိပတ်ကိုယ်တို့ကျင့်တော့ခန္ဓာပရိပတ်ဖြစ်သွားခန္ဓာကျင့်တဲ့သဘောတရားတွေကိုသင်ယူတာကခန္ဓာပရိယသဘောသဘာဝတွေကိုယ်တို့ကျင့်နေမှုပေါ်မှာငါဘလို့အဲဒုက္ခကြီးငါဒုက္ခပြောင်းလို့တာမှားခဲ့ပုံလေးဒုက္ခဝေနာမှာဓာကြီးတက်တာအောင်ပြောင်းနေတာမှားခဲ့ပုံနေဒုက္ခဝေနာတွေ့လာတော့ဒေါသတွေနဲ့ပေါင်းပြီးတော့ကိုထင်ရကိုလို့တဲ့ပုရုဇဉ်အလေးတွေဖြစ်လာတာအဲ့ဒါတွေဖြစ်တတ်တယ်အရိယနေမောဒုက္ခကိုဒုက္ခမှသိလာတော့ဒုက္ခကိုခွာခဲ့ပုံခွာပုံခွာနီးအရိယနေပြီးတော့ဇံနဲ့စိတ်ကိုတင်းစီအဲ့ဒီလိုတင်းစီမှလွတ်လာခဲ့ပုံတွေပြန်လဲဆင်းရင်နေတာပရိဝေဒခန္ဓာပရိဝေဒအဲ့တော့ခန္ဓာပရိယခန္ဓာပရိပခန္ဓာပရိဝေဒဆရာတော်တတ်တဲ့စာပြီးပရိယနဲ့ကြတော့ဘောဘောင်ဝါတလုံးပြက်နှလုံးပြက်လေးလုံးပညာတွေလဲကူတော့မိမိတတ်တဲ့ပညာတွေကသုံးမကုံဖြုံးမကုံတလောကလုံးမိုးရီရွာချတယ်လို့ဉာဏ်นี่ပေါ်ထွက်လာပါလိမ့်မယ်
အဲ့ဒီလိုညာနေပေါ်ထွက်လာပြီဆိုရင်အသွေးသားတွေပါပြောင်းသွားပါလိမ့်မယ်တမာဘဆိုတာမိမိရဲ့ရှုခဲ့တဲ့အတွင့်အကြုံတွေကိုပြန်ပြီးတော့ဝင်စားတမာကောင်းတဲ့ပတ္တိတွေရောက်ရှိလာအရင်တော့ကတော့ဒီလိုမသိခဲ့တော့ဒါကိုဝင်စားနိုင်ဘူးအခုတော့ဒုက္ခဝေဒနာကနေဇာနာဒုက္ခအစာထိုးလိုက်တဲ့အခါမှာဒုက္ခကြီးရှိပြီနဲ့ဒေါမနတချုပ်ပြီးဇာနာဒုက္ခနဲ့အစာထိုးလိုက်တာဘလို့ချမ်းသာတယ်ဘလို့လုပ်ခဲ့တယ်အဲ့ဒါကိုပြန်လဲပြီးတော့မိမိရဲ့ကောင်းတဲ့ကောင်းကျိုးတွေရှိမဲ့တမာကောင်းတာတွေကိုပတ္တိရရှိလာတာတွေကိုအဲ့ဒါတွေကိုပြန်လဲစင်ကျင်တာတမာပတ္တိပါပဲဒါဖို့တမာပတ်မဲ့ဒါကအစင်မြင့်သွားပြီဒီလိုတို့ကရောက်ရရဲ့ဝါမှာတမာပတ်ဝင်စားဒါတပြီးတော့ရဝါရအသုံးလုံးမှာမကြိုက်ရင်လည်းပယ်လို့ရပါလေအဲ့တော့ဒုက္ခဝေဒနာကငွေလေးကောင်မှလွတ်ရထင်တဲ့ဝမ်းပိုက်ကမ္မထံပြေးပြေးနာသီးဝထီးချက်ကိုဖြည်းဖြည်းနဲ့ပြေးပြေးပြင်းပြင်းနဲ့ပြေးပြေးမရှူဘဲနဲ့ပြေးပြေးငယ်တဲ့ကိုပဲပြေးပြေးကြိုက်ရတာပြေးလွတ်ရင်ပြေးပြေးအဲ့တော့ဒီပြေတော့အောက်ကဝေနာကြီးမလွတ်အောင်မပြင်းအောင်အဲ့တော့အဲ့တော့မရှူအောင်ဆိုတာအကြောင်းမှမဟုတ်ပါဘူးအခုတော့ဒေသနာနဲ့ kait နေပြီဆိုတော့နော်ဒီပြေတော့အထူးပြောစရာမလိုတော့ပါဘူးသဘောတည်ပြီမိမိစိတ်ထဲမှာဒိဋ္ဌိတဏှာဒေါသကပ်လို့မိမိဆင်းရဲတယ်ဒိဋ္ဌိတဏှာဒေါသအကြံသားကိုဇာနဇိုင်းငါတွေနဲ့ပေါင်းပြီးတော့အာငါဘာနဲ့တင်းစည်းတင်ရင်လွတ်တယ်အဲ့လိုတင်းစည်းတဲ့နေရာမှာအထုတ်ထမ်းပြီးလမ်းမလျှောက်ခဲနဲ့ခန္ဓာဒုက္ခသစ္စာအထုတ်ကြီးကိုကုန်းချစ်ချုပ်ပြီးတော့မဆွဲဘဲနဲ့အခွန်ချွတ်သလိုခွာရခဲ့မွေလေးကောင်ကအသာခွာခဲ့ဒီလိုကခန္ဓာကိုယ်ကြီးကိုဆွထားလိုက်ပါထိုင်တဲ့အခါမှာလွတ်လွတ်ချွတ်ထားလိုက်ပါမွေလေးကောင်ခွာခိုင်းတာအသာလေးခွာခိုင်းတာအဲ့လိုခွာခိုင်းတာစိတ်နဲ့ညှစ်ချုပ်ခြင်းထိမ့်သိမ်းခြင်းစောင့်ရှောက်ခြင်းမရှိဘဲနဲ့ဇပွဲပေါ်တင်ရတဲ့ကောပါယောဂီလေးအခွန်ချုပ်ပြီးလွတ်လွတ်ကလေးနေလိုက်ပါကိုယ့်ရဲ့အားဆိုင်မှုမရှိဘဲနဲ့ပဂရိအိန္ဒြေတိုင်းလေးနေပါအဲ့ဒါခွာခိုင်းတာအသာခွာတာခွာပြီးတော့အာနာမရကံပဋ္ဌာန်းနဲ့ပြေးပြီးကိုထင်းတဲ့လမ်းဝမ်းပိုက်တဲ့ပြေးပြေးအာခွာပြီးနောက်မလဲမကြည့်နဲ့ပြေးအဲ့လိုပြေးနည်းတွေသဘောတွေတတ်ပြီးဆိုတော့ဆရာတော်ဘုရားတို့ဆရာကြီးဆရာလေးတို့လမ်းကြောင်းသိပြီစနစ်သိပြီအကွေးမြန်ဒီမူကြီးလေးကောင်ပြင်လဲရပါတယ်ဆိုပြီးတော့ရပြီးတော့ဒုက္ခင်ရိကြော်တဲ့နေရှိရင်လဲသင်ပြီးလို့ရပါတယ်ကဲအားလုံးနမောတတရားကြတော့ပြီးတော့ပရိက္ခံယူကြအောင်